အလုံးစုံကျွန်တော်မိတ်ဆွေပေါင်းမင်္ဂလာပါအနေနဲ့ရက်ရက်ကကြီးစုနေကြကုန်သောခုနှစ်သားမီးအလုံးကျမ်းပါလို့ချမ်းသာကြပါစေကျွန်တော်ကျော်စင်ဖန်ပဲဖြစ်ပါတယ်အဲ့တော့ဒီနေ့မှာတော့ကျွန်တော်မိတ်ဆွေတွေအတွက်တပတ်စာပေးခြင်းဟောကြားပေးမှာဖြစ်ပါတယ်တင်းငွေသားသမီးတွေရဲ့ရင်ထဲမှာလုပ်ငန်းနှစ်ခုဝင်ခွင့်နှစ်ခုနဲ့ပတ်သက်ပြီးရည်တည်နိုင်ဖို့အဆင်ပြေအောင်ကြိုးစားဖို့ကိစ္စအတွက်ကိုအခုရင်ထဲမှာစဉ်းစားတွေးတောနေတယ်မျောလဲတောင်းတရည်မှန်းချက်ကတော့လောကလဲမှာပြပွှွှွှွှင်းနဲ့ရှောက်လန်းနိုင်ဖို့အဲ့လိုဟာမျိုးဒါကိုရဲ့ရင်ထဲမှာမျောလဲတောင်းတနေတယ်ချုပ်ချယ်တဲ့စီမင်းစည်းကမ်းနေနဲ့အဲ့လိုဟာမျိုးတွေကနေလွတ်ကင်းပြီးတော့အဲ့တော့ဘဝမှာလွတ်လွတ်လပ်လပ်ရှင်သန်နိုင်ဖို့ရှောက်လန်းနိုင်ဖို့အဲ့လိုဟာမျိုးကိုဒါမျောလင်တောင်းတနေပါလေအဝေးတနေရနိုင်ငံရေးရချားနဲ့ပတ်သက်ပြီးလို့ရှင်လဲအဆက်သွဲကောင်းသတင်းကောင်းတွေရရှိဖို့သွားဖို့လာနိုင်ဖို့အဲ့လိုဟာမျိုးတွေလုတ်ပိုင်ခွင့်တွေရရှိဖို့ကိုမျောလင်တောင်းတနေပါလေပြင်ဟောပြီးတော့နှောင်းရဟိုဟာရတီးရရနဲ့အတလွတ်ထိုင်နေတော့ဖုံးထိုင်သုံးနေတော့လုံးဝမရဘူးကဲမမျောလင်းမဲ့ဘလို့ဟာမို့ကြုံမလဲဆိုလို့ရှင်တော့ကိုယ့်ရဲ့ဘဝကံကြမ္မာတပြည့်ပြည့်နဲ့ကောင်းသောပြောင်းလဲခြင်းတိုးတက်ခြင်းဖြစ်ပါလိမ့်မယ်။အောင်မြင်မှုအပြားပြားရရှိပါလိမ့်မယ်။ကောင်းသောပြောင်းလဲတိုးတက်ခြင်းတွေကြုံတွေ့ရပါလိမ့်မယ်။စိတ်ညစ်စရာပူပင်သောကအနေနဲ့ကတော့အာကုသူနဲ့ကုသူကြားမှာတွန်တွဲပြီးတော့ဟိုဘက်ကိုတင်းရင်ကောင်းမလားဒီဘက်ကိုရင်းရင်ကောင်းမလားအဲ့လိုဟာမို့တွေဝေကွေးရခက်တဲ့အတွက်ကြောင့်သူကစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်။ချစ်ချင်းမေတ္တာမှာလည်းအထီးကျန်မှုတွေကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်။ငယ်ရွယ်တဲ့တနင်္ဂနွေသားသမီးတို့ရဲ့ကံစတာမှာမျက်နာပွင့်လန်းဖို့ကိစ္စတွေအဲ့တော့မျက်နာပွင့်လန်းမဲ့ဟာတွေကိုဒီချိန်မှာဖြစ်ပေါ်တတ်တယ်အဲ့တော့ဆန်းပွင့်ခြင်းတွေကြုံတွေ့ရတတ်တယ်တနင်္ဂနွေသားသမီးတွေကသူမတူအောင်ဆန်းပွင့်တာမျိုးဖြစ်တတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ဒေါသထွက်စရာတွေပြဿနာတွေအဲ့လိုဟာမျိုးတွေပူပင်တော့ကစိတ်ညစ်စရာတွေဇက်တိုက်ကြုံတွေ့ရတတ်တယ်ငါအကြောင်းသိမယ်ဟဲ့ဆိုပြီးတော့ဒေါသစိတ်တွေနဲ့မချေမချမ်းဖြစ်တာဝမ်းနေတာစိတ်တိကြိုက်တာတွေကြုံတွေ့ရတတ်ပါတယ်ဒီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းကြမှာအင်မတန်အားကျစရာကောင်းအောင်အင်မတန်အောင်မြင်သောအင်မတန်ပျော်ရွှင်စရာကောင်းသောအဲ့ဒါလိုလူပုဂ္ဂိုလ်တွေရဲ့အမည်နာမကိုအတိတ်ကောက်ခြင်းအားဖြင့်ကိုယ့်အတွက်အကျိုးပေးသောကဏ္ဍတစ်စုံတရားဖြစ်တော်ပါလိမ့်မယ်ညံနာတွေပြေပျောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်ရာကတော့ပန်းသီး6လုံးကိုမြင့်မြတ်တဲ့နေရာမှာလှူမယ်အဲ့တော့လှူဒန်းလို့တင့်တော်မဲ့နေရာမှာလှူဒန်းလိုက်ပါအဲ့ဒါဆိုလို့ရှိရင်ကို့အတွက်လက်လာပါပွင့်သွားမယ်နောက်ပြီးတော့ကိုကို၌လည်းပန်းသီးကိုသူများကိုလက်ဆောင်ပေးကိုကို၌လည်းစားအဲ့ဒါလို့ဟာမို့အလိုရှိရာဆူတောင်းရင်ဒီကာလအတွင်းမှာညံ့နေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့တင်းလာသားသမီးတို့အတွက်တပတ်တာကကြပါတင်းလာသားသမီးတွေရဲ့ယင်ထဲမှာရသမျှဝင်ငွေနဲ့မယောင်ရဲမတိတ်တိမ်နိုင်ဘူးပို့ပြီးတော့ရအောင်ကြိုးစားမယ်ပို့ပြီးတော့အောင်မြင်အောင်လုပ်မယ်ချို့ချံမယ်ချွေတာမယ်စူဆောင်းမယ်ဆိုတော့အကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်နေပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့ကိုယ့်ရဲ့မိသားစုတာယာချမ်းမြေပဲပျော်ရွှင်စရာကောင်းသောနေရာထိုင်ခြင်းနေဖို့ထိုင်ဖို့အဲ့လိုဟာမျိုးတွေဖန်တီးဖို့ဖြစ်အောင်လုပ်ဖို့ကိုဒါမျောလင်းတောင်းတနေပါတယ်မမျောလင်းဘဲဘယ်လိုဟာမျိုးကြုံမလဲချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအောင်မြင်မှုတရဘူးဆောင်းရတာမျိုးအလုတ်အကင်မှာသူ့မတူအောင်အဲ့တော့ပင်ပန်းမှုတော့နည်းနည်းတော့ရှိမယ်သူ့မတူအောင်အောင်မြင်မယ်ကိုကြိုးစားသမျှအရာထင်ပါလိမ့်မယ်ဒါကတော့လုပ်ငန်းကြိုင်ငန်းနဲ့ပတ်သက်ပြီးအဲ့တော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအဲ့ဒီဥစ္စာနှစ်မျိုးစလုံးအောင်မြင်မှုရရှိပါလိမ့်မယ်လေဗျစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့အကြောင်းအမျိုးမျိုးကြောင့်ခွဲခွာခဲ့တဲ့သူတွေနဲ့ပြန်လဲဆုံတွေ့ဖို့အတွက်စိတ်ညစ်ရတယ်ရဆိုင်နာတဲ့အလုပ်တွေနောက်တစ်ချော့ပြန်လဲပြီးတော့လှုပ်ဖို့အတွက်ကိုစိတ်ညစ်ရတယ်အဲ့ဒီလိုစိတ်ညစ်စရာနှစ်မျိုးနှစ်စားနဲ့ကိုယ်မှာကြုံတွေ့နေရတတ်တယ်အဲ့တော့အဲ့ဒီစိတ်ညစ်စရာကကိုကကြဆုံးမှကြောက်တဲ့အတွက်ကြောင့်စိတ်ညစ်ရတာနော်ငယ်ရွယ်တဲ့တင်းလာသားသမီးတို့ရဲ့ကံစားတာမှာအဖိုးတန်းယတနာတွေရရှိပိုင်ဆိုင်တာမျိုးကြုံတွေ့ရတဲ့အပြင်ဘဝမှာအထက်တန်းကြကြမျက်နှာပန်းလှလှ
อะตุลูบัวမျိုးတွေရရှိပိုင်ဆိုင်ဖြစ်မြောက်သွားတာမျိုးကျုံပြရပါလိမ့်မယ်ချက်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့ကိုယ်ကဒီချိန်မှာပြင်မပဲလေးကြိုက်တာလို့တော့ကိုယ်အဲ့တော့မျက်နှာမြင်ချက်ခင်ပါစီအတန်းကြာတနာပါစီဆိုတော့စုမတောင်းမဲနဲ့ပြည့်တဲ့အချိန်ခါကိုရောက်ရှိနေပါလိမ့်မယ်နော်အဲ့တော့အိမ်အောင်ပဲမိတ်ဆွေများအနေနဲ့ကတော့တဦးနဲ့တဦးလမ်းခွဲစရာအကြောင်းတွေဖန်လာတတ်တယ် အပြစ်မရှိဘဲနဲ့အပြစ်ပြောခြင်းခံရတတ်တယ်ပြဿနာဘာမှမဟုတ်တာလေးရတယ်ပုံကြီးချက်ပြီးပြဿနာလောက်ခံရတာမျိုးကျုံတွေ့ရတတ်တယ်အဲ့ဒီအတွက်ကြောင့်နေလဲလှုပ်ချင်ရလို့သွားချင်ရသွားငါလဲလှုပ်ချင်ရလို့မဲသွားချင်ရသွားမဲဟဲ့ဆိုပြီးတော့အဲ့တော့သူနဲ့ကိုနဲ့အစင်မပြေမှုတွေလမ်းခွဲစရာအကြောင်းတွေဖန်လာတတ်ပါတယ်အဲ့ဒါလို့မဖြစ်ရင်တော့ကောင်းတာပေါ့ဖြစ်ခဲ့ရင်တော့ဘလို့မှပြန
အဲ့တော့ကိုအဲဘလို့နောက်ထပ်ပြောရမလဲဆိုလို့ရှိရင်အလူပွဲပျော်ပွဲရှင်ပွဲအဲ့လိုဟာမျိုးတွေရှိတဲ့နေရာမျိုးမှာနမိတ်ကောက်ကြည့်ပါအဲ့နေရာမှာလဲကို့အတွက်အကျိုးပေးသောကဏ္ဍတစ်စုံတည်းအတွေ့ရပါလိမ့်မယ်ကဲညံနာတွေပြပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရာကတော့ငါးပက်စစ်လွတ်ချင်းအဖြစ်အညံ့နေအားလုံးပြပြောက်မယ်လက်လာပါရှင်လန်းသွားပါလိမ့်မယ်လို့ပြောရင်တနင်္လာသားသမီးတွေဒီမှာပဲညီကုန်းချုပ်ပါပြီကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992530358ပဲဖြစ်ပါတယ်အခုဆက်လက်ပြီးတော့အင်္ဂါသားသမီးတို့အတွက်တပတ်တာအင်္ဂါသားသမီးတွေရဲ့ယင်ထဲမှာဂျန်စီဓမြတွေလွဲချော်တဲ့ကိစ္စခေါင်းပူခေါင်းရှုပ်စိတ်ညစ်စရာတွေဂျုံတဲ့ကိစ္စအဲ့တော့အပူပေါ်အပူစင့်ပြီးစိတ်ညစ်စရာဂျုံတဲ့ကိစ္စကိုငါဘလို့ရှေ့ဆက်မလဲဘလို့ဖြေရှင်းမလဲဆိုတော့အတွေးတွေနဲ့အခုကအချိန်ကုန်တာမျိုးစိတ်ညစ်နေရတာမျိုးဖြစ်ပေါ်တတ်ပါတယ်မျောလဲတောင်းတရည်မှန်းချက်ကတော့ကန်ဆိုးတာတွေထက်လာမှာကိုတွေးပြီးတော့စိုးရိမ်နေကြောက်တယ်မဖြစ်ချင်ဘူးမကြုံချင်ဘူးကိုကိုနိုင်မဟုတ်ဘူးတခြားသူတွေကိုလည်းမကြုံစေချင်ဘူးအဲ့လိုမျိုးတာမျောလဲတောင်းတနေပါတယ်မမျောလင်ပဲဘယ်လိုအောင်ကြုံမလဲဆိုလို့ရှင်တော့အဝေးတနေရာနဲ့ပတ်သက်ပြီးစူးစမ်းရုံးကန်ဖို့အတွက်စွန်စားရတာအင်အားရှိသမျှတွေအကုန်လုံးစိုက်ထုတ်ပြီးစူးစမ်းတာမျိုးတွေကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ကတော့ငယ်စဉ်တောင်ကြီးကလေးဘွားကကို့အပေါ်ကောင်းခဲ့တဲ့သူတွေအတွက်ကိုတစ်ဖက်တစ်လမ်းကပြန်လဲကို့ဘက်ကငါဘလို့ကောင်းနိုင်အောင်သူတို့အတွက်ငါဘလို့လုပ်ပေးရင်ကောင်းမလဲဆိုပြီးတော့တွေးရင်းနဲ့ကို့မှာစိတ်ညစ်နေရတာမျိုးဖြစ်ပေါ်တတ်ပါတယ်အဲ့တော့သူ့ရဲ့စိတ်ထဲမှာစိတ်ကောင်းနှလုံးကောင်းပေါ့ဗျာကို့အပေါ်ကောင်းခဲ့တဲ့ဆိုတဲ့အတွက်ကြောင့်ကိုကလည်းပြန်ပြီးတော့ကူညီချင်တာကောင်းချင်တာအဲ့လိုဟာမျိုးအခွင့်အရေးကောင်းကို့ဘက်ကပြန်ပေးနိုင်ဖို့အတွက်ကိုစိတ်ညစ်နေရတတ်ပါတယ်ငယ်ရွယ်တဲ့မိတ်ဆွေများအတွက်ကတော့အောင်မြင်ပြီးအောင်မြင်ခြင်းကြုံပြရလိမ့်မယ်အဲ့တော့ဘလို့အောင်မြင်မှာလဲကိုယ့်ရဲ့ဘဝတစ်ခုလုံးသည်ကလကားကြီးဆွဲဖွင့်လိုက်သလိုမျိုးဟာအင်မတန်အားကျစရာကြည်နူးစရာပျော်ရွှင်စရာအဲ့လိုဟာမျိုးတွေအပြည့်နဲ့ဘဝမှာအောင်မြင်မဲ့ခြေလန်းတွေစတင်ဖို့ကြုံတွေ့ရပါလိမ့်မယ်ခြေချင်းမြတ်တာနဲ့ပတ်သက်လို့ကတော့နည်းနည်းလေးကံညက်တတ်တယ်အလိန်ညာတွေခံရတတ်တယ်အဝေးတနေရာကဆိုရင်တော့အဆင်ပြေမယ်အနီးနားပတ်ဝန်းကျင်ဆိုတော့လုံးဝလုံးဝအဆင်မပြေနိုင်ပါဘူးအိမ်တော်တဲ့မိဆွေများအတွက်ကတော့မကြာခင်ကာလမှာကို့ဘဝမိသားစုအတွက်အောင်မြင်မဲ့အခွင့်အရေးကောင်းတွေရရှိပါလိမ့်မယ်ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့အကြောင်းအရာစိတ်နာစရာပါလဲဆိုလို့ရှင်ကိုချစ်တဲ့သူကကို့အပေါ်လိန်ညာတဲ့အတွက်ကြောင့်ကို့မှာစိတ်ညစ်ရတာမျိုးဖြစ်ပေါ်တတ်ပါတယ်အဲ့တော့ကိုကချစ်မိတာကိုသူဘလို့ပဲလိန်လိန်ညာညာကောက်ကောက်ကြည့်ကြည့်ခွင်လွတ်စရာရှိတာခွင်ပြုတ်ခွင်လွတ်လိုက်မသိကျင်အောင်ဆောင်းနေတယ်အဲ့ဒါအကောင်းဆုံးပါပဲနော်ကတိဝါဒနာပါလို့ဒီလိုကျင်တဲ့မိတ်ဆွေတွေကတော့အဝေးတနေရာမှာအရန်အောင်မြင်တဲ့လူတယောက်ရဲ့အမည်နာမကိုအတိတ်ကောက်ခြင်းလဲသူကကို့အတွက်ကံကိုကံကောင်းစေတော့ကနန်းဖြစ်သွားပါလိမ့်မယ်ကဲညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရရရာအနေနဲ့ကတော့မိသားစုလိုက်ချောင်းချမြစ်ချပြီးတော့ခရီးလေးသွားလိုက်မယ်ဆိုလို့ရှင်ကို့အတွက်အားလုံးအဆအဆရာကံကောက်သွားပါလိမ့်မယ်အဲ့ဒီခရီးကနေပြန်လာလို့ရှင်တော့အဲ့တော့ကို့ဖြစ်ခြင်းတဲ့ဆန္ဒတွေပြေဝပြီးတော့အောင်မြင်မှုဖြာဖြာရရှိပါလိမ့်မယ်တဲ့ဗျာကဲခုဆက်လက်ပြီးတော့ဗုဒ္ဓဘုသာသမီးများတို့တပတ်တာကကြပါဗုဒ္ဓဘုရားသမီးတွေရဲ့ယင်ထဲမှာကိုတန်ရောစင်ကြီးမားတဲ့သူတွေကိုဆုံးရှုံးအောင်မဝေးကွာရမှာအရန်စိုးရင်ပူပန်မှုတွေများနေတတ်တယ်အဲ့တော့မဆုံးရှုံးခြင်းဘူးမခွဲခွာခြင်းဘူးမဝေးခြင်းဘူးအမုန်းနေနဲ့ညီကုန်းမချုပ်ခြင်းဘူးပြဿနာတွေနဲ့ရင်မဆိုင်ခြင်းဘူးအ
အဲ့လိုပြဿနာတက်မှာတွေကိုလည်းတွေးပြီးတော့ကိုကကိုယ့်ရဲ့ယင်ထဲမှာစဉ်းစားတွေးတော့ယင်နဲ့ယင်ပူနေတာမျိုးဖြစ်ပေါ်တတ်ပါတယ်။မျောလင့်တောင်းတရည်မှန်းချက်ကတော့သွားရေးလာရေးနဲ့ပတ်သက်ပြီးအစဉ်ပြေဖို့ကိုမျောလင့်တောင်းတတယ်။တဦးနဲ့တဦးဒေါသတန်ရန်လိုတန်မပါဘဲနဲ့အေးအေးချမ်းချမ်းဖြစ်ဖို့ကိုလည်းမျောလင့်တောင်းတနေပါတယ်။မမျောလင့်မဲ့ဘလွာမှုကြုံမလဲ။နေရာထိုင်ခင်းကိုအကြောင်းပြုပြီးစိတ်တိုင်းမကြစရာတွေစိတ်ညစ်စရာတွေဖြစ်တတ်တယ်။လုပ်ငန်းကြိုင်ကန်းနဲ့ပတ်သက်ပြီးငွေကြေးလည်ပတ်မှုနဲ့ပတ်သက်ပြီးကိုယ်မှာစိတ်ညစ်စရာတွေဖြစ်တတ်ပါလေ။ကြီးကြီးမားမားစိတ်ညစ်စရာဘာရှိလဲဆိုလို့ရှင်တော့ကို့ဘောအရန်ကောင်းတဲ့အတွက်ကြောင့်လဲကို့မှာစိတ်ညစ်ရတာကိုဖြစ်တတ်တယ်။အဲ့တော့မုန်းဝမဲ့ဟာကိုမမုန်းဘဲနဲ့ချင်းမိတဲ့အတွက်ကြောင့်လဲစိတ်ညစ်ရတာကိုဖြစ်တတ်တယ်။အကောင်းလုံးကြီးစိတ်ညစ်ရတာမျိုးတွေဒီကာလအတွင်းမှာကြုံတွေ့ရတတ်ပါလေ။ဒါကတော့စိတ်ညစ်စရာနဲ့ပတ်သက်ပြီးပေါ့နော်။ကို့အပေါ်ကောင်းခဲ့တဲ့လူကိုကိုကပြန်ရက်ဆက်ရတော့မယ်။အဲ့လိုရက်ဆက်ဖို့ကြတော့ကို့မှာအဲ့ရက်ဆက်တဲ့နှလုံးသားမရှိဘူး။အဲ့ဒီအတွက်ကြောင့်ကို့မှာစိတ်ညစ်နေရတာမျိုးဖြစ်တတ်တယ်။အဲ့တော့ယင်ထဲကမမုန်းဘဲနဲ့မုန်းကြီးအောင်ဆောင်ရတာမပြောချင်ပဲပြောရတာအဲ့လိုဟာမျိုးတွေအတွက်ကြောင့်စိတ်ညစ်စရာလေးလည်းဖြစ်တတ်ပါလေဗျ။နေရွယ်တဲ့ဗုဒ္ဓဘုသားသမီးတို့ရဲ့ကံစတာမှာဆိုလို့ရှင်တော့လူနေမှုအစဉ်တန်းမြင်မှမှုတွေကြုံတွေ့ရတဲ့အပြင်ဘဝမှာအောင်မြင်မှုကြီးကြီးမားမားဒီချိန်မှာစတင်ပြီးတော့ကံကောင်းမှုတွေကြုံတွေ့ရပါလိမ့်မယ်။အိမ်တော်ဗေမိတ်ဆွေများအနေနဲ့ကတော့ဘာသာရေးလှုပ်သူဆရာသမားအတလို့စသည့်အဖြစ်နဲ့ပံ့ပိုးကူညီမှုကြောင့်ကိုယ့်ရဲ့ဘဝမှာလမ်းကောင်းလမ်းမှန်အဲ့တော့ရောက်ရှိသွားပါလိမ့်မယ်။စိတ်ညစ်တာတွေအားလုံးပြေပြောက်သွားပါလိမ့်မယ်။သူတို့ရဲ့ကူညီမဆမှုကြောင့်ကိုယ့်ရဲ့အိမ်တော်ကြီးလဲလုံးဝအဆင်ပြေကောင်းမွန်သွားတာမျိုးကြုံတွေ့ရပါလိမ့်မယ်။ထီဝါဒနာပါလို့ထီလို့ခြင်းတဲ့မိတ်ဆွေတွေကတော့ခရီးထွက်ဖို့အဝေးကိုပြင်နေသောကားနဲ့ပတ်သက်ပြီးအဲ့နံပါတ်ဒီကိုယ့်အတွက်အကျိုးပေးသောကဏ္ဍတစုံတွေရဖြစ်သွားပါလိမ့်မယ်။ကဲညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရရအနေနဲ့ကတော့ဘာငါပဲဖြစ်ဖြစ်ငါတကောင်တိတိလေးတော့မလုပ်နဲ့ပေါ့ကြီးကြီးပေါ့ဗျာအဲ့ဒါလို့ငါလေးတကောင်တော့လှုပ်ပြီးလိုက်ပါအလိုရှိရာစူတောင်းလိုက်ပါထူးထူးခြားခြားကိုယ့်ရဲ့ကံတွေကောင်းမွန်သွားပါလိမ့်မယ်ဗျာအခုဆက်လက်ပြီးတော့ကြာသာပေးသာသမီများအတွက်တပတ်တာကျွန်တော်ရဲ့ဖုန်းနံပါတ်ကတော့399-255-380-358ပဲဖြစ်ပါတယ်ခေါ်ပါเนาะအဲ့ဒီဖုန်းကိုခေါ်ပါကြိုင်ချင်မှကြိုင်ပါတယ်เนาะကဲကြာသာပြေးသားသမီးများเนาะတင်းငွေတင်းလာအင်းကဗုဒ္ဓဟုကြာသာပြေးသားသမီးတွေရဲ့ယင်ထဲမှာချို့ချမ်းဖို့ချွေတာဖို့အဖတ်တင်ဖို့အဲ့လိုဟာမျိုးတွေအဖြစ်ကိုငါဘလို့ဖန်တီးရင်ကောင်းမလဲအလဟတမဖြစ်အောင်ငါဘလို့လုပ်ရင်ကောင်းမလဲဆိုပြီးတော့စဉ်းစားတွေးတော့နေတယ်ဒီကာလအတွင်းမှာအိတ်ပေါက်ကြီးနဲ့ဖားကောက်တယ်လို့ပဲကိုကတော့ကောက်ကောက်ပြီးထည့်တာပေါ့ဗျာဒါမှအောက်ကပေါက်နေတော့အကုန်ပြန်ထွက်တာပေါ့အလဟတကုံတဲ့ကိစ္စတွေကိုအဲ့တော့မကုံအောင်ငါဘလို့လုပ်မလဲဆိုတဲ့ဟာမျိုးဖြစ်တတ်တယ်ပြောလဲတောင်းတရည်မှန်းချက်ကတော့ပေမန်းရင်ပေမန်းပါသေးချက်ချက်နနာကြိုးစားမယ်ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေရဲ့အကြံဉာဏ်ပေးမှုသူတို့ရဲ့စကားလေးတွေကကိုယ့်အတွက်အားသေးဖြစ်တာမျိုးကြုံတွေ့ရပါလိမ့်မယ်အခုမမျှော်လင့်မဲ့ဘလို့အမိုးကြုံမလဲဆိုလို့ရှင်အရာအားလုံးကိုစွန့်ခွာပြီးတော့ကိုယ့်ရဲ့ဘဝတိုးတက်ရတိုးတက်ကြောင်းနာအေးပါအေးစိတ်အေးချမ်းသာရှိမယ်အရာအားလုံးကိုဖန်တီးသွားမယ်လှုပ်သွားမယ်ဆိုပြီးတော့ကိုယ့်ရဲ့ယင်ထဲမှာမျှော်လင့်တောင်းတရည်မှန်းချက်ဒီအကောင့်တွေပေါ်ဖို့အဲ့တလို့အကြောင်းတွေပေါ်လာပါလိမ့်မယ်စိတ်ညစ်စရာပူပင်တော့ခအနေနဲ့ကတော့မသွားသင့်တဲ့နေရာကိုမသွားဘူးเนาะမပြောသင့်တဲ့သူကိုမပြောဘူးအဲ့ဒီအတွက်ကြောင့်ကိုယ်မှာစိတ်ညစ်နေရတာကိုဖြစ်တတ်တယ်အဲ့တော့မပြောသင့်ပဲပြောမိတဲ့အတွက်ကြောင့်လည်းစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်မှားမှန်မှန်မှန်အဲ့တော့ခေါင်းမှားမှားနဲ့လုံမိတဲ့အတွက်ကြောင့်လည်းစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့ကြာသာပေးသားသမီးတို့ရဲ့ကံစားတာမှာဩဇာအာဏာကြီးမားသောယောက်ျားတယောက်၏ကိုကြီးမဆလမ်းပြမှုကြောင့်ဘဝမှာအကြီးအမြင်တတ်တယ်အကြီးတတ်တယ်အကုန်လုံးပွင့်ပြီးတော့ခေါင်းထဲမှာရှင်းရှင်းလင်းလင်းနဲ့သိမြင်ပြီးတော့စူးစမ်းခြင်းနဲ့စိတ်တွေအကုန်လုံးကိုယ်မှာဉာဏ်တွေပွင့်လန်းသွားတာမျိုးကြုံတွေ့ရပါလိမ့်မယ်ဒါကတော့ဉာဏ်ပွင့်ရာဉာဏ်ပွင့်ကြောင်းနဲ့ပတ်သက်ပြီးကြုံတွေ့ရပါလိမ့်မယ်ကံကောင်းခြင်းကိုပေါ့နော်စတင်ရရှိမယ်လို့ပြထားပါတယ်အိမ်တော်နဲ့မိတ်ဆွေများအနေနဲ့ကတော့မိမိနှလုံးသားကိုမိမိရက်ဆက်စွာစရေပြခြင်းနဲ့မလုတော့ဘူးဆိုတဲ့အလုပ်တွေကိုပိုင်ပိုင်နိုင်နိုင်ကြကြနာနာဆုံးဖြတ်ရင်းနဲ့နောက်ဆုတ်ရတာမျိုးကြုံတွေ့ရတတ်တယ်။အဲ့တော့မမားတဲ့တာမမားအောင်ထိမ့်သိမ်းရင်းနဲ့အားလုံးအဆင်ပြေကောင်းမွန်သွားပါလိမ့်မယ်။အဲ့ဒါလို့မှမဟုတ်ပဲရှေ့ဆက်ပြီးတော့ကိုလှုပ်ချင်တာလှုပ်မယ်ဆိုလို့ရှင်တော့အိမ်တော်ကြီးလည်းပြုတ်ကွဲမယ်။ပြဿနာပေါင်းစုံတက်တက်ပါတယ်။အဲ့တော့မလုတဲ့တာမလုပါနဲ့လို့အကြံပေးခြင်းပါတယ်။
ที่ว่าตอนนั้นบาลูที่รู้จริงเนี่ยไม่สวยดีก็รู้คุยเรื่องตัวเรื่องตัวราชีตัวนี่เรื่องนี่ยามิวอัตลุนี่ยามิวมาชาจีบ้าไอ้นี่ยามาไม่สวยด้วยจูบีตัวกันนั่นจะส่งไปยาตุยาบาลีไหมยานาลีบีบ้าวิ่งกางจูเช่นน่ะยาชีบุยเรียก็รู้มิมิไอ้มาชีตัวพนักห้องนี่กูหลังส่งหลังว่ามาเบียทามิวอ่ะไม่บูมาเบียทามิวอัตลุหามุลูเลยบ้าภาษากับเบียวเมงอ่ะแต่เนง่ายเนี่ยในตัวการดีพนักส่งเนี่ยดูจะขาดได้ป่าวว่าสิดีเช่นเนี่ยสาดเต็มที่หรองาการกางเสียสูบีเบียวบีหรอเปลี่ยนไรบ้างอะไรสูรุ่งเราไม่สวยด้วยตีดีตาตาหูและลาบะป่วยมีการกางตัวบ้างเลยไหมเก๋การก้าวจะทำให้ตาดมีเนื้อด้วยแต่เป็ดตาการจะมาว่าไปแต่กูเสียบีหรอเต้าจะทำมีเนื้อด้วยเก๋เต้าจะทำมีเรียยินเนี่ยมั้ยมีด้านสูรีมาเปลี่ยนได้กี่สาขูอาจารย์พูดวิดีโอคู่มาสี่สิ่งเย่คู่สิ่งเย่พิจารณาเลยแกจะน้อยพูนับไปก็รู้นี่งางาโตเสียเสียโตงาเสียไปพิจารณาเลยแต่ช่วงพูนับไปมันดีลูกขนาดขนาดพิว่าจริงพิจารณาเลยเนาะเนี่ยแหละตอนที่ยี่แม่เจ้าก็รู้ตัวเจ้าตาดมีเลยมีตาสูงเนี่ยพัตเตอร์บีแต่แต่วงวงพิบอชวนชวนไอ้รู้มวยเจ็บยี่สองสองไอ้ตัวลูกหามูเลยยาชีบุพิทุนบุบลูพันดีเองก้าวมาเลยบลูลูกเองก้าวมาเลยบลูจันซีเองก้าวมาเลยสูบวิดีโอเนี่ยแหละตอนที่พิจารณาเลยแบบอากูไม่ยอมเลยแม้ไปดูอาโม่จงเลยสูรุ่งเช่นเอาวิ่งในยากูจ้าข้ามีถ้วยแม่กิสายาอาลงส่งความแม่กิสาลีจ้าข้าแม่กิสาลีพี่อาจจะได้จงวันจะได้สิ่งนี้เสียในเนี่ยก็รู้ดีกาล่าด้วยมาเนี่ยทั้งงี้ว่าจำอยู่บีสิ่งนี้ละสิ่งนี้ละมีจงด้วยอาจจะได้ไอ้รู้เมื่อจีอุตส่าห์บีสี่ดีมาโกงได้นามาโกงด้วยตัวเองเลยสิ่งนี้ละมีจงด้วยอาจจะบาร์เลยไอ้รู้เงยเว้ยเลยตั้งใจทำมีด้วยกันซาตามาช่วยจันช่วยด่ายเนี่ยเช่นนี้กงวานลูกพี่เด็ดเดไอ้รู้ที่กาล่าด้วยมาตีดีตาตาหูกูเองกันดูเดียดูเดียจังเลยจงดูยาบาลีไหมเอาเนี่ยเอาเนี่ยจังเลยสกุลกังเลยปวดทั่วลาบาลีไหมเด็ดยะตั้งใจทำมีไอ้น้องเชี่ยมาพูดว่ารู้กูเองยินด้วยตาทำมีเอาเลยเงยด่ากูจังผิวบีดูรู้เองวัดนาปายาดูรู้กูสิ่งฉันทำหูซาดีอาเพียงอัตลุหานูรีจังกูมาปีดีพี่บีโรกูเอ็งแค่กูเส้นแค่บีโรกูยังเงยเวรได้ดูเนี่ยด้วยกูน้องตาดมีด้วยเงยได้ดูเรื่องกูปั้นบุกูนี่พี่สิบีอะไรด้วยจังกูมาวันตาปีดีพี่ตาบ้านเนี่ยมันดูเลยขันซามูนูรีขันซาตาบาร์เลยไอ้รู้ไอ้น้องยี่ก็รู้เงยเวรได้ดูเรื่องจังพี่บีโรใครเมียบุจังนี่พันลาบาลีไม่ได้ยะที่ว่าตอนนั้นบาลูที่รู้จริงเนี่ยไม่สวยดีก็รู้ดอกตาแดงยันรู้นะเอ็ดลูกหามูเลยพี่ตอนนั้นจีเงี้ยโอ้จีเหี้ยเจเอ็ดลูกเนี่ยมีน้ำไม่ด้วยวิสุลุเชนอ่ะไอ้ลูกเชิงขาด้วยมาไปกวนน้ำไม่เกาจีเลยปะไอ้ลูกจงวิสุรานะกูมาเสบียดจงว่าไม่สกัดเลยดีแต่ยังไม่ดีดีกูด้วยจูบีดอกกันนั่นส่งเดียร์พี่ตัวบาลีไหมแกเนี่ยนาฬิบีบาบีกางจูเช่นน่ะยาชิบุเยรียาการอ๋อมีดาบูจินอาพิ้งกูด้วยเนี่ยนี่อารมณ์เนี่ยบีบาบีเล่าลาบาลีพูนันตัวบาลีไหมมีดาดูยูไหมมีดาบูไหมเอ็ดลูกหามูเลวจีบาเนาะแกกูเสบียดสันนิษฐานมีมีด้วยแต่ไปตากันจะมาสันนิษฐานมีดีเยี่ยนเนี่ยมากูยังมีอะไรเจ้ายี่มันเจ้าเดียยังติงซองตัวมามีอยู่เหลือชั่วตัวมามีอยู่เลยกูอากูยินเนี่ยมาเส้นจัดวิดอนี่วะเลยจันทร์ยังพูนับกันรอตัวนี้กูนิ่งงาตัวนี้เสียตัวนี้เสียไปพี่ป่าเลยมีอะไรตั้งแต่ยี่มันเจ้ากันรอมีด้านสูงเนี่ยพี่เลยพี่ผู้กิจสารมีอะไรตั้งแต่ตัวกูบอกน้าเลยคนเราในกูกูแต่กูยังยินเนี่ยมามีอะไรตั้งแต่นี่วะเลยมันมีอะไรไหมเป็นลูกอาโม่จงเลยส่วนส่งยาเจดีมาเลยสุดเลยด้วยจังงูจีแต่ว่าจะกงตัวละส่งส่งตัวละนู่นเลยจงดูยาจะบาร์เลยสิ่งนี้เสียนี่เนี่ยก็รอบวันน้องยืดเงาเป็นลูกอีชั้นชั้นพี่อ๋องพี่ดามเลยลูกบาร์เลยดูตาเลยกินเสียบีอีชั้นชั้นเนี่ยสิ่งก็รู้มาบูมาเป็นยาเป็นเนี่ยเงาเป็นลูกลูกบีพี่ดายก้าวมาเลยสูบีรอสิ่งนี้เนี่ยจะบาร์เลยเงยเว้ยเนี่ยไม่สวยมีอะไรก็รอเอาเงี้ยบูด้วยกูบอกว่าน้องยืดที่ด้วยบาร์กูมาด้วยด้วยเนี่ยยิ่งบุญยามีจงดีอาจจะไปเลยแล้วหัวเลยเราเองก็มาดีอาเลยเราเองก็มาเลือกเช่นเนี่ยสิบเอ็ดสี่เลยก็ได้พบว่ายังขัดทามีเลยจงดีอาจจะไปเลยเช่นเช่นมีด้านในประเทศเราเราที่จะไปยังจีนจีนสุดเลยพิมพ์เลยจงดีอาจจะไปเลยไอ้น้องเนี่ยไม่สวยงามในเนี่ยก็รู้ไปเจอเนี่ยจะเจอได้จงดีอาจจะได้
伢辈一路么表的，为着那庙里看啥的阿边，某某面连马走到输的阿对庙里呢，请过我那庙，准备阿得把的。哎，那伊呢不得了话咯，阿什么比白路白板文件讲，什么比五路变他把的。提瓦子那把路提多钱呢？没水里噶咯。被妹妹们老姐老的，都得对路线，阿里那嘛下去吧，阿里阿里那的外婆喏，因呢阿呢出一单的月税，阿的路还没有。老的都得，老姐老的都得拿嘛，那没高级吧？哎，拿嘛没水多，啊，就比到跟咱这兄弟呀，最多年多把里面的边。接着呀，你那个咯，哎，那意思嘛，导游固然一天嘛，啊，都啊，你有咱那有老来留心，啊，你看你阿龙比表妹，导游固然一天拢没压人咯。到一步步步一旦步阿德路哈姆明明啊塞比的先比的头比的阿德路哈姆楼比来过阿德路到一步子嘛他都一国的我来谁叫比路先人他念你阿龙比较没哎那一些呀没哎那一些的念你玩楼没到一那把他的给啥的呀我们那玩楼没哎都那些会比的楼比完了那所以我们玩你嘛哎那一些就楼完了ဒီလောက်ပါပဲကျွန်တော်မိတ်ဆွေများအားလုံးအားလုံးကိုစီကိုငှချမ်းသာကိုစီမြဲပါစေလူရဆန္ဒတွေပြည့်ဝပါစေဘေးဥပ္ပံအန္တရာယ်တွေလည်းကင်းရှင်းပါစေဟုတ်လားကဲဒီလောက်ပါပဲเนาะကဲကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါဒီနေ့မှာဆိုရင်တော့ကံပွင့်လက်ပွင့်စီတဲ့ရရရာလုံးကြီးလေးတစ်ခုပေါ့เนาะဒါအားလုံးကိုကျွန်တော်ပြန်ပြီးတော့ပြောပြခြင်းပါတယ်ဒီရရရာနည်းကလည်းပဲကျွန်တော်တို့ရဲ့အဘဆရာကြီးမင်းသိန်းကာရဲ့ရရရာနည်းဖြစ်ပါတယ်ဒါလူတွေမှာကံပိတ်နေတာတို့လက်ပိတ်နေတာတို့အဲ့လိုမျိုးတွေစိတ်တက်ပါ။အဲ့တော့ကံမကောင်းဘူးကံနေနေတယ်။လက်မပွင့်ဘူးလက်ပိတ်နေတယ်။အဲ့လိုမျိုးကံနေလက်တွေပိတ်နေပြီဆိုရင်ကျွန်တော်တို့သိတာပါလေ။တော်တော်လေးလည်းသိတာလေ။အရင်ကြီးသိတာပါလေ။အဲ့တော့ဘာလို့လို့အစင်မပြေတာတို့နော်။ဘာရောင်းရောင်းရောင်းမထွက်တာတို့။နောက်ငွေကြေးနဲ့ပတ်သက်ရင်တစ်ချိန်လုံးပတ်စံတွေလိုနေတာတို့ငွေကြေးအတွက်စိတ်ညစ်နေရတယ်။ငွေကြေးနဲ့ပတ်သက်ပြီးတော့ပူပန်နေရတယ်။ဟိုပတ်စံမရှိလို့သူများကြီးမှတွားပြီးတော့အကူကြီးတောင်းမယ်ဆိုရင်တော့မှအများကြီးမဟုတ်ဘူး။နည်းနည်းလေးပေးမယ်ဆိုရင်ပေးနိုင်တဲ့အနေအထားလေးရှိတာတောင်မှကောငွေချင်းနဲ့ပတ်သက်ပြီးတော့အကူကြီးသွားတောင်းတဲ့အခါကျရင်အဲ့ဒီလူကကိုယ်ကိုမြင်တာနဲ့ကိုလိုတဲ့ငွေကိုထုတ်မပေးခြင်းဘူး။အဲ့ဒါ900တောင်းတော့မှဒါလွယ်လွယ်ကူကူနဲ့မရအောင်လွယ်လွယ်ကူကူနဲ့ရမယ်ငွေတော့လွယ်လွယ်ကူကူနဲ့မရအောင်။ဒါဆိုရင်တော့ကျွန်တော်တို့သိတာလေလက်ပိတ်နေတာပေါ့။ကံတွေပိတ်နေတယ်လက်တွေပိတ်နေတယ်။ကံတွေပိတ်နေတယ်လက်တွေပိတ်နေတဲ့အခါမှာအယောင်ဝယ်တွေမကောင်းဘူး။ငွေချင်းတွေအဆင်မပြေဘူး။တစ်ချိန်တော့ပတ်စံနဲ့ပတ်သက်ပြီးတော့ပူပန်သောကတွေရောက်နေရတယ်။နော်ဘဲသွားသွားမျက်နှာမပွင့်ဘူးပေါ့ဗျာ။အဲ့တော့ဒီရေရေလုံးမယ်ဆိုရင်ကျွန်တော်တို့ကကိုယ်မှရှိတဲ့ကံတွေကပွင့်သွားမယ်။နော်ကိုယ်မှရှိတဲ့ပိတ်နေတဲ့လက်တွေကပွင့်သွားမယ်။အဲ့တော့ကံပွင့်လက်ပွင့်တဲ့ရရရဖြစ်တယ်ဒါကြောင့်မလို့ရရရကိုမြည်သူမစိုးလုံးနိုင်တယ်ပေါ့နော်မြည်သူမစိုးလုံးနိုင်တယ်အာကွာတင်းငွေမလို့တင်းလာနေမလို့မလို့မဟုတ်ပါဘူးဘသူပဲဖြစ်ဖြစ်ဒီရရရကိုလှုပ်လို့ရတယ်လွယ်လွယ်ကူကူကိုလှုပ်လို့ရတယ်အဲ့ဒီရရရကိုလှုပ်ခြင်းအပြင်နော်ကိုယ့်ရဲ့ကံသာတာတွေလက်လာပါတွေတိတိတသာတင်းတင်းရှားရှားပွင့်လန်းသွားမှာဖြစ်ပါတယ်အဲ့တော့ကံပွင့်လက်ပွင့်သေးဖို့အတွက်ရရရပေါ့နော်ရရရမှာပထမဆုံးတာအုံးကြီးပေါ့အုံးကြီးကိုကျွန်တော်တို့ထိတ်ဝါလေးလှက်လိုက်ပေါ့နော်အုံးကြီးကိုထိတ်ဝါလေးလှက်လိုက်ဒါမှမဟုတ်အရေတွေသုံးမပြည့်နဲ့အရေတွေဒီမှာရှိရနော်အုံးရေတွေဒီမှာရှိတယ်အဲ့တော့အဲ့ဒီအုံးကြီးထိတ်ဝါလှက်ထားတဲ့အထဲမှာကျွန်တော်ကြံတစ်ချောင်းဆိုင်လိုက်ကြံတစ်ချောင်းလိုက်ဆိုင်လိုက်နော်နောက်တစ်ခုကနှင်းဒီပန်ဓပွင့်ဘာရောက်မဲ့ဖြစ်ဖြစ်ရတယ်နှင်းဒီပန်ဓပွင့်ကိုစိုက်လိုက်စိုက်ပြီးတော့လို့ရှင်ဖះကိုလူပြီးတော့ဆူတောင်းနော်ကိုယ့်ရဲ့ကံတရားလေးပွင့်လန်းဖို့တိုးတက်ဖို့ပေါ့နော်အစသာကြီးကကံပွင့်နေလက်ပွင့်ဖို့တေချာလေးဆူတောင်းမယ်ဆူတောင်းမယ်ဆိုရင်ကျွန်တော်ရက်ပိုင်းတွင်မှာတဲ့ကိုယ်မှကြည့်နေတဲ့ဖိတ်ဆို့နေတဲ့ကံတရားတွေလက်တွေစမ်းနေအကုန်လုံးပွင့်သွားပါလိမ့်မယ်နော်နောက်တချို့ဈေးရောက်မကောင်းတဲ့ဈေးဆိုင်တွေဆိုရင်ဒါလေးလောက်တာပေါ့နောက်တချို့လုပ်ငန်းတွေပေါ့ဖိတ်ဆို့နေတာတွေပါလိမ့်ရှိတယ်ထိမှောက်နေတာတွေပါလိမ့်ရှိတယ်လုပ်ငန်းတွေမအောင်မျိုးဆိုရင်ကိုယ့်ရဲ့လုပ်ငန်းမှာကိုယ့်ရဲ့ကုမ္ပဏီရုံးငန်းမှာဖះချင်းကိုတော်မြတ်ကြီးကိုဒီလိုမျိုးလေးလူထားပေါ့ဘာသာကြမိတ်ဆွေတွေကကြတော့ဒီတိုင်းလေးပေါ့အမြင့်တနေရာရမှာတင်သားလို့လည်းရပါတယ်နော်အိမ်ပွဲစားဆံပွဲစားစိန်ပွဲစားရွှေပွဲစားနော်နောက် online မှာ online shopping လုပ်နေတဲ့လူတွေအယောင်ဝယ်မကောင်းဘူးနောက်ပွဲစားလုပ်ငန်းတွေမအောင်မြင်ဘူးနော်ဘာလို့လဲခင်းကောက်ကြံကြနေတာ